ငွေစောပေါ်တာအားလုံးပဲမင်္ဂလာပါမင်္ဂလာပါလို့ဒါနှုတ်ဆက်လိုက်ရတော့ဗောလေအားလုံးရဲ့ရင်ထဲမှာဟိုတောကတွေနဲ့လောင်ကျွမ်းနေမယ်လို့ကျွန်တော်ထင်ပါတယ်။ဘာကြောင့်လဲဆိုတော့ဒီချိန်မှာလူတိုင်းမိုးလင်းတာနဲ့စီတန်းစီနေရတာနဲ့တင်ကိုလောဘဒေါသမောဟတွေနဲ့ပူလောင်နေကြရတယ်။ကျွန်တော်ကိုယ်တိုင်လည်းဒီစီတန်းစီနေရတဲ့အတွက်ကျွန်တော် blog ကိုဆိုရင်စိတ်သွားတိုင်းကိုမရိုက်နိုင်ဘူးဗောနော်။ပြီးရင်လက်စစ်မီးမရတဲ့အတွက်လည်းဟိုမီးကအလှည့်ကျအချိန်နဲ့ဖြစ်နေတဲ့အတွက်ကျွန်တော်ရိုက်ချင်တဲ့ချိန်မရိုက်ရတဲ့အတွက်တချို့အကြောင်းအရာတွေကျွန်တော်တင်ဆက်ခြင်းပေမဲ့မရိုက်ဖြစ်တာလည်းရှိပါတယ်နောက်ဆုံးတစ်ချက်ကတော့ internet line ပေါ့နော် internet line ကအရင်နှေးတဲ့အတွက်ကျွန်တော်ရိုက်ပြီးသားဗီဒီယိုတွေရှိပေမဲ့ကျွန်တော် upload လုပ်လို့မရတဲ့အတွက်ဟိုဒီ Monterey channel မှာမဖော်ပြနိုင်တဲ့ဗီဒီယိုတွေလည်းရှိပါတယ်ဆိုတော့ဒီအကြောင်းတရားတွေကြောင့်ကျွန်တော် Monterey channel ဆိုရင်အခုနားနေရတာတစ်လလောက်ရှိပြီပေါ့လေဒီနေ့မှာတော့ကျွန်တော် Monterey channel ကိုစီနဲ့ပတ်သက်ပြီးတော့ပဲပြန်ကျွန်တော် blog ကိုကြည့်နေတဲ့လူတွေကိုပြန်ပြီးတော့ဟိုထိတွေ့ချင်ပါတယ်စီကကျွန်တော်တို့တိမ်နဲ့တနိုင်ငံနဲ့ကြုံတွေ့နေရတဲ့ပြဿနာမဟုတ်ပါဘူးတကမ္ဘာလုံးမှာဒီအီရန်နဲ့အမေရိကန်အစ္စရေးဖြစ်တဲ့စစ်ပွဲကနေဖြစ်လာတဲ့နောက်ဆက်တွဲပေါ့လေအဲ့ဒီအချိန်မှာကျွန်တော်ကဘာပြောချင်လဲဆိုတော့ဒီစစ်ပွဲကမနှက်ဖန်ပြီးမလားတပတ်ခါပြီးမလားကျွန်တော်လည်းမသိဘူးဘူးမှလည်းမသိနိုင်ဘူးအဲ့တော့စီကမနှက်ဖန်ပဲလွယ်လွယ်ကူရမလားတပတ်ခါပဲလွယ်လွယ်ကူရမလားဘယ်သူမှမသိနိုင်ပါဘူးဒါကြောင့်ဘယ်သူမှမသိနိုင်တဲ့အခြေအနေမျိုးမှာကျွန်တော်တို့ကဒါကိုခြေတာဖို့လိုတယ်ညံကိုစင်ကြင်တုံတရားနဲ့ဒီစီကိုသုံးဆွဲဖို့လိုတယ်။ဘာကြောင့်လဲဆိုတော့ဒီစီတစ်ခုပေါ်မှာအခြေခံပြီးဖြစ်မဲ့နောက်ဆက်တွဲတွေကပြဿနာတွေကအင်မတန်ကြီးပါတယ်။ပထမဆုံးနေနဲ့ဒီစီနဲ့ပတ်သက်ပြီးတော့တချို့တွေ social media online Facebook ပေါ်မှာမျိုးမျိုးရေးကြတယ်။အဲ့ဒီကောလာဟလာတွေရေးတယ်စစ်ပွဲပြီးတော့မယ်စီရရတော့မယ်စီရမရတော့ဘူးစသည်ဖြစ်ပေါ်နော်။ကျွန်တော်တို့ကအားလုံးကကိုယ့်ရဲ့ကိုယ်ပိုင်စင်ကြင်တုံတရားနဲ့ပဲဆုံးဖြတ်ရမှာပါ။သူများပြောတိုင်းရောင်တိုင်းကျွန်တော်လိုက်ရောင်လို့မရပါဘူးကျွန်တော်ဘာကြောင့်ဒီစကားပြောနေလဲဆိုတော့တချို့တွေအလှူဒန်းလုပ်ဖို့ကျွန်တော်တို့နယ်တွေမှာစီစဉ်ထားတဲ့လူတွေရှိတယ်စီရချိန်တန်ကြဖြစ်သွားမယ်အဲ့လောက်ထိလွယ်လွယ်ကူကူမတွေးကြပါနဲ့ကိုအလှူလုံးမဲ့နေကြမှာပွဲကြီးလုံးမဲ့နေကြမှာစီမရဘူးဆိုရင်မီးရမလာဘူးဆိုမီးစနှိုးမရဘူးဆိုရင်ပြီးရင်ကိုစီလာမဲ့ဧည့်သည်တွေကလည်းဆိုင်ကယ်စီမရှိကားစီမရှိဘူးဆိုရင်ရောက်တော့ရောက်လာမှာပေါ့နော်ကိုဖြစ်စေချင်တဲ့ပုံစံအရေးအတွက်အများကြီးနဲ့လူစုံရောက်လာမှုအင်မတန်ခက်ပါတယ်ဒါကြောင့်မို့ဒီအချိန်မှာအလှူဒန်းလုပ်ဖို့စိတ်ကူးထားတဲ့လူတွေအစီအစဉ်ဆွဲထားတဲ့လူတွေပြန်စဉ်းစားဖို့လိုတယ်ဘာကြောင့်လဲဆိုတော့အခုကတပေါင်းတစ်ခုပဲတကယ်ဟိုရှင်ပြုရဟန်းကန်ကျွန်တော်မွန်ပြည်နယ်မှာဆိုရင်ဖျားပွဲတွေဆက်တဲ့ကာလပါအဲ့ဒီပွဲတော်တွေအကုန်လုံးကစီမရှိဘဲနဲ့ဘာမှလေပတ်လို့ဖျားပွဲမှာဆိုလဲမီးထုံးဖို့စီလိုတာပဲရှင်ပြုဟန်ကန်စောင်းပေါင်းနဲ့ရွာပတ်ဖို့စီလိုတာပဲပြီးရင်ချက်ပြုတ်ဖို့ဧည့်သည်တွေကိုစီလာဖို့ဟိုတိမ်ပို့ဆောင်ရေး transportation ကားတွေဆိုင်ကယ်တွေစီလိုတာပဲဆိုတော့ဒါတွေအားလုံးကကျွန်တော်လက်ရှိကြုံတွေ့နေရတဲ့ပြဿနာတော့ကျွန်တော်ပေါ့တည်းထားလို့မရပါဘူးတချို့အလှူတွေလက်ရှိလုပ်နေတော့မယ်စောင်းမုတ်တွေနဲ့လှည့်ကြတယ်စူညံနေတာပဲတကယ်တော့ကျွန်တော်တို့တော်တော်လူမဆန်တဲ့ကိစ္စလို့မြင်ပါတယ်ဒီကိစ္စကိုတစ်ဖက်ကတော့ပြောမှာပေါ့လေလူတွေပျော်ခွင့်ပေးရမှာပေါ့သူပတ်စံနဲ့သူပျော်တာပဲမင်းနဲ့ဘာဆိုင်လို့လဲမှန်ပါတယ်ဒါကမ္ဘာလုံးဒုက္ခရောက်နေတဲ့အချိန်မှာနောက်ဆုံးကုံပြောမယ်ဗျာကျွန်တော်တို့မွန်ပြည်နယ်ကတချို့ private ကားတွေဆက်မသွားနိုင်တော့စီမဲရလို့လူတွေရဲ့အသက်နော်လူတွေရဲ့အသက်အဲ့လိုအခြေအနေမှာအဲ့ဒီစီတွေကိုဒါ private ကားမှာတုံးလိုက်ရင်ကျွန်တော်လူတယောက်ရဲ့အသက်ကိုတော့ကယ်လို့ရချင်ရအောင်ပါအဲ့ဒီဆောင်းပေါက်တွေတုံးနေတဲ့အလှူတွေကလည်းစီကိုဈေးအကြီးပေးမှောင်ခိုနဲ့ဝယ်ထည့်နေတဲ့စီတွေဘာကြောင့်လဲဆိုတော့စီကပုံနဲ့လာဝယ်ပြီးရောင်းတဲ့ကိစ္စမဟုတ်ဘူးအဲ့တော့အဲ့ဒီဆောင်းပေါက်တွေနဲ့ရွာတွေပတ်တယ်အိမ်ဒီမှာလည်းမီးရမလာဘူးတက်ကြီးရွယ်ဦးတယ်အဲကွန်းလည်းမရှိပန်ကာလည်းမရှိစူညံပူလောင်ဟိုအတန်တွေကလည်းတုံခါတကယ်ပြောတာဒါတွေအားလုံးကကျွန်တော်လူသားဆန်တဲ့စိတ်နဲ့ဒီမျိုးကစင်ကျင်ရမှာနော်ကျွန်တော်စောင်းပေါက်နေနဲ့ပျော်တဲ့ကိစ္စတွေကိုလိုက်ပြီးကန့်ကွက်နေတာမဟုတ်ပါဘူးပျော်လို့ရတယ်သူ့နေရာနဲ့သူဥပမာတကြံလူတိုင်းလမ်းပေါ်မှာတလားတဲ့အချိန်လမ်းပေါ်မှာပတ်တဲ့အချိန်လမ်းပေါ်ထွက်တဲ့အချိန်ပျော်ပါမဟုတ်လို့ကိုဒီလောက်ဘောက်ကြီးတွေနဲ့အိမ်စီရွာစီပတ်နေတဲ့အဓိပ္ပာယ်မရှိဘူးခင်ဗျားဖွင့်နေတယ်ဆိုရင်ဘောလုံးကွင်းလို့မြင်မှလူမကြားတဲ့လေကွက်ထဲမှာလှလို့ကျွတ်တော့ဖွင့်ကြားတော့ဖွင့်ကြားတော့အတန်မြင့်အခုကမဟုတ်ဘူးဒီလောက်လူတွေစိတ်တော့ကရောက်နေတဲ့အချိန်မှာဒီအပျော်တွေနဲ့လူတွေကိုထပ်ပြီးတော့အကုသိုလ်တွေပေးနေတာလူသားတယောက်မှဆိုရင်လူသားဆန်တဲ့စိတ်ရှိရမယ်ကိုကျင်းစာစိတ်ရှိရမယ်အခုလက်ရှိလုံနေသူများတော့ကရောက်နေတဲ့အချိန်မှာ pride ကားတော့စီမရှိတော့တဲ့အချိန်မှာခင်ဗျားတို့အဲ့လိုမျိုးလုံနေတာကလူသားဆန်တယ်လို့ကုသိုလ်ရတယ်လို့ထင်နေဆိုရင်
ကြိုက်တဲ့ချိန်ကျွန်တော်လာပြောကျွန်တော်ပြောရတယ်အဲ့ဒါဘာကုသိုလ်မှရမှာမဟုတ်အကုသိုလ်ပဲဖြစ်မှာသူများတွေကယင်ထဲမှာဟိုကြိမ်ဆဲနေတဲ့အကုသိုလ်ပဲရမှာဒါစီကိုချွေတာသုံးဖို့ပြောရင်းနဲ့ဒါနဲ့ဆက်ဆက်ပြီးကျွန်တော်ပြောတာပါပြီးရင်အဲ့လိုမျိုးအလှူဒန်းတွေမှာတုံးနေတဲ့စီတွေအကုန်လုံးကိုကြည့်ရင်ပုံးနေနဲ့လှောင်ကြတယ်တချို့တွေစီကိုပလင်းတွေပုံးနေလှောင်တာလိုအဲ့လိုလှောင်တာဘာကြောင့်လဲဆိုတော့နောက်နေ့သူယုံသွားဖို့ရှိတယ်ဟိုသူခီးသွားဖို့ရှိတယ်စီကမဖြစ်မနေဘူးပေါ့နော်ရတော့နေသူလှောင်လာတာအပြစ်မတင်ဘူးဒါပေမဲ့တချို့တွေကြမလို့ဟုတ်ပဲနဲ့ကိုဒီအပျော်ပါအတွက်ကိုပေါ့နော်စီကိုမတန်ဆပေးနေအဲ့လိုလူတွေမတန်ဆပေးလို့ပဲမှောင်ကိုဈေးကွက်ကကျွန်တော်တို့မုံပြည်နယ်မှာတော်တော်ကိုကြီးနေတာအဲ့တော့အဲ့ဒီလူတွေကစီးရှိကန်းရှိစီကိုလှောင်ရင်ပြဿနာမရှိဘူးအိမ်မှာဘာကြောင့်လဲဆိုအခုကနှွေးရသည်ချိန်မြင့်ဒီအပူရှိန်ဟပ်ပြီးတော့မီးလောင်မဲ့ကိစ္စတွေဖြစ်နိုင်တယ်ဓာတ်စီတွေပေါ်ပေါ်တနန်အဖုံးလုံးအောင်မပိတ်ဘူးဆိုရင်နောက်ဆက်တွဲကတရွာလုံးတစ်မြို့လုံးပြာကျသွားမှာကျွန်တော်တို့မုံပြည်နယ်ကလည်းမီးလောင်မှုကခဏခဏဖြစ်တဲ့ပြည်နယ်အခုကာလကတပေါင်းတကူပူကလည်းပူတယ်ဖျားပွဲတွေရောဟိုရှင်ပြူတွေရောမင်းအစသည်ဖြစ်ပေါ့နော်မဖြစ်မနေလောက်ရမယ့်ဟာတွေလောက်ကြပါဒါပေမဲ့ရှောင်လို့ရတယ်ရွှေ့လို့ရတဲ့ဟာတွေဆိုရင်ဒီအချိန်မှာအလှတကားတွေမိဘတွေစင်ကျင်ကြပါသားသမီးတွေနိုင်ငံသားမှာရှိတဲ့လူတွေငါတို့ဒီအချိန်မှာငါအဖေအလှမလို့ရင်မရဘူးအဖေဒီနေ့လောက်အဲ့လိုမျိုးမတိုက်တွန်းကြပါနဲ့ဒီကာလလေးကိုဆွဲဆန်းလို့ရတယ်ဆိုနောက်ဆုတ်လို့ရရင်စုတ်ကြပါစီကိုမလိုအပ်ပဲနဲ့မသုံးစေချင်ဘူးစီကိုမလိုပဲနဲ့မလောင်စေချင်ဘူးဒီစီကြောင့်တစ်ဖက်မှာပေါ့နော်မရှိစင်ရသားတွေဒုက္ခတွေတော့ကြီးတယ်ဘာကြောင့်လဲဆိုတော့ပတ်စံတက်နိုင်တဲ့လူကဈေးကြီးပေးပြီးတော့မှောင်ကိုဝဲတယ်မောင်ကိုဈေးကွက်ကလည်းတော်တော်လေးကိုကြီးနေတယ်မတက်နိုင်တဲ့လူတွေကဘယ်လိုလုပ်မှာလဲစီဒပလင်းကို1000လောက်နဲ့ဝယ်သုံးနေရတဲ့လူတွေဘယ်လိုလုပ်ကြမှာလဲကိုချင်းစာစိတ်ပါနောက်တစ်ချက်ဒီမောင်ကိုဈေးကွက်ကတခြားတနိုင်ငံလုံးတော့ဖြစ်ကောင်းဖြစ်နေမယ်ဒါပေမဲ့ကျွန်တော်တို့မွန်ပြည်နယ်ကနာမည်ထွက်တယ်ဘာကြောင့်နာမည်ထွက်လဲဆိုအခုဆိုရင်ပြီးခဲ့တဲ့ဘိုင်းကတကယ်စီဆိုင်ကြီးတစ်ဆိုင်အရေးယူခံရတာဒါကျွန်တော်တို့မြန်မာနိုင်ငံမှာစံပြပဲစီဆိုင်တတ်မှတ်ဈေးနှုန်းတက်မရောင်းဘူးမောင်ကိုရောင်းတယ်ကျွန်တော်တို့ဒီမော်မြန်ထွက်ကစီဆိုင်တစ်ဆိုင်ပေါ့နော်ကျွန်တော်နာမည်တော့မပြောတော့ဘူးဘယ်ဒီတစ်ဆိုင်နဲ့လားဆိုတော့အဲ့လိုမျိုးလုံနေဆိုင်တွေကအများကြီးရှိကောင်းရှိတယ်ဒါပေမဲ့ဒီဆိုင်ကတော့ဒါလက်ပူးလက်ချက်မိလို့ရေးယူခံရတယ်ဒီမောင်ကိုဈေးကွက်ဖြစ်ရခြင်းအကြောင်းတရားခဏလိုမျိုးမောင်ကိုအားပေးနေတဲ့လူတွေအားစီကိုပဲဈေးဖြစ်ဝဲမယ်လိုအပ်လို့ဝယ်တဲ့ကိစ္စကိုကျွန်တော်လက်ခံတယ်မလိုအပ်ပဲနဲ့ဒီအပျော်ပါအတွက်ကိုစီဝဲလောင်စုပြီးတော့လုပ်နေတဲ့ကိစ္စကိုတော့လက်ခံပေးလို့မရအောင်နောက်တစ်ခုမရှိလို့လှုပ်ရှားရတဲ့လူတွေဆိုင်ကယ်ကယ်ရီသမားတွေစီလေးလှောင်သားမှစုသားမှနောင်းလေးကယ်ရီပြန်သူတို့စောင်းနေရအတွက်ဒီလိုလူတွေလည်းကျွန်တော်လက်ခံတယ်ဘာကြောင့်လဲဆိုအဲ့လူတွေဒီနေ့စီမရရင်ဒီနေ့စားရေးတောက်ရေးဒုက္ခရောက်သွားမှာလေကျွန်တော်တို့ကဒီလိုအခြေအနေမျိုးမှာကိုချင်းစာစိတ်ဆိုအဲ့ဒါကိုကြည့်ရမှာလိုတဲ့လူတွေသုံးပါစေရပါစေငါတို့မလိုသေးဘူးဆိုရင်ချို့ຢာတွေကိုငါတို့ဖယ်လို့ရတယ်ချို့ຢာတွေငါတို့ရွှေ့လို့ရတယ်ဆိုအပျော်ပါလူတန်းစသည်ဖြစ်ပေါ်တော့ဒါတွေကိုကျွန်တော်တို့ဆင်ခြင်ဖို့ဒီ blog မှာကျွန်တော်ပြောချင်တာပါလက်ရှိချိန်မှာ pride ကားတွေတောင်မှစီမရလို့လူအသက်တွေမကယ်နိုင်မသွားလာဖြစ်နေတဲ့အချိန်မှာကျွန်တော်တို့မိုးပြီးနေမှာအလှနေတိုင်းမပြတ်ဘူးပွဲတော်တွေဒီအလှပွဲတော်တွေအကုန်လုံးကပတ်စံရှိလို့လုပ်ကြတာဗျာအဲ့တော့ဘာဖြစ်လဲဆိုစီ1000ဆိုလဲဝယ်တယ်1000ဝဲဆိုလဲဝယ်တယ်အိမ်မှာလောင်ထားတယ်ဘာမှဖြစ်ဘူးချအဲ့ဒါလူသားဆန်ရလားကျွန်တော်တို့စဉ်းစားဖို့လိုတယ်ဟိုပြောရရင်တကဘာလုံးဖြစ်နေတဲ့ပြဿနာမှာကျွန်တော်တို့လူသားဆန်တဲ့စိတ်လေးနည်းနည်းလေးမွေးစေချင်တဲ့အတွက်ကျွန်တော်ဒါကိုပြောနေရခြင်းဖြစ်ပါတယ်ပြီးရင်မှောင်ခိုတွေမှာအကွက်ကြော်ဝယ်တဲ့ကွက်ကြော်မတန်းစီပဲနဲ့လုံနေတဲ့ကိစ္စတွေလည်းတော်တော်လေးကိုကြားရတယ်အဲ့လိုလူတွေလည်းကျွန်တော်ပြောချင်တယ်သူများတဲ့နေဘူးထဲမှာတစ်ချိန်လုံးတန်းစီပြီးမှစီလေးဥမာဗျာ3000ဘူး4000ဘူးရဖို့ကားသမားတွေစိုက်ကယ်သမားတွေဆိုလဲဟိုထားပါတော့1000ဘူးလောက်ရဖို့ဒုက္ခဆင်းရဲခံနေခြင်းမှာအဲ့လိုကွက်ကြော်လုပ်ပြီးတော့ဒီမတော်တဲ့နီလန်းနဲ့ပေါ့နော်စီကိုရပြီးတော့အပြင်မှာပြန်ရောင်းစားနေတဲ့လူတွေခင်ဗျားတို့ဗျာနည်းနည်းကိုချင်းစာကြပါတန်းစီတဲ့လူတွေကိုအားမနာဘူးလားမျက်နှာမပူဘူးလားတချို့တွေဥမာဌာနဆိုင်ရာတွေပေါ့နော်ဟိုဒါအရေးပေါ်လိုလို့အကြောင်းကြောင့်ပေါ့နော်နိုင်ငံတော်ရဲ့လိုအပ်ချက်အရမဖြစ်မနေပေးရမယ့်လူတွေကိုဦးစားပေးနေနဲ့ပေးတာကိုတော့ကျွန်တော်မပြောလို့ပါဘူးတချို့တွေကဘာမှမဟုတ်ပဲနဲ့ဒါကိုအခွင့်အရေးတရအနေနဲ့အတုံးချပြီးတော့အပြင်မှာပြန်ရောင်းစားဖို့အတွက်လှုပ်ရှားနေတဲ့လူတွေရှိပါတယ်ခက်ပြတ်မှာလှုပ်ရှားကြကြတော့ဗောဗျာအဲ့လိုလူတွေကြောင့်တကယ်စီမရပဲနဲ့နစ်နာအောင်သွားရတဲ့လူတွေအများကြီးချို့ကားသမားတွေကားမထွက်နိုင်ဘူးဗျာသုံးမိန်းသမားတွေမထွက်နိုင်ဘူးလယ်သမားတွေအဆိုးဆုံးပဲ
လေသမားတွေကဒီအချိန်မှာရေမသွင်းနိုင်ရင်သွားပြီးຫນွေစပါးနဲ့လစ်ပြီးတစ်နှစ်လုံးရင်းနှီးမြှုပ်နှံသိန်းရာနဲ့ချီအကုန်လုံးကုန်ပါပဲအခုဒါတွေအားလုံးကတကယ်ဖြစ်နေလို့ပြောနေရတာပါဒါကြောင့်မို့ဒီနေ့ကျွန်တော် blog မှာအကြောင်းတရား၄ခုကိုအသိပေးခြင်းတယ်ပထမဆုံးအနေနဲ့စီနဲ့ပတ်သက်ပြီးတော့ကောလာဟလသတင်းမျိုးစုံကိုကိုယ့်ရဲ့ကိုယ်ပိုင်စင်ကြင်လုံတရားနဲ့ဆုံးဖြတ်ကြဖို့ဒုတိယတစ်ချက်စီကိုပလင်းတွေဘူးတွေနဲ့ဝဲလောင်တဲ့အချိန်မှာတိတ်စီတဲ့အချိန်မှာဂရုစိုက်ကြဖို့တတိယတစ်ချက်ကတော့အလှူဒန်းနေပါမလိုအပ်ဘဲနဲ့စီသုံးနေရတဲ့ကိစ္စတွေကိုတတ်နိုင်သလောက်စင်ကြင်ကြဖို့လိုအပ်ရင်ရွှေ့လို့ရမယ်ဆိုချို့အလှူဒန်းတွေစီပေါ်တဲ့ကာလအထိရွှေ့ဖို့ဒီဖျားပွဲတွေအားစပေါ့နော်ဒါတွေကိုလည်းဖုံကြီးတွေရဟန်းတန်ဃာတွေနဲ့တချို့အရာတွေဂောဘကတွေနဲ့ညှိနှိုင်းပြီးတော့ချို့ဖျားပွဲတွေအကျဉ်းလုပ်ဖို့ဘာကြောင့်လဲဆိုတော့ဖျားပွဲလောက်ရင်လူတွေလာကြမယ်လူတွေလာရင်ကားတွေလာမယ်ကားတွေလာရင်ဆိုင်ကယ်တွေနဲ့လာမယ်စီကလိုမှာပဲအဲ့ခါကျတော့မောင်ကိုဈေးကွက်ကိုသွားပြီးတွားပေးမှာပဲဘာကြောင့်လဲဆိုမရမောင်ကိုဈေးကွက်ကိုသွားမှာပဲဒါကြောင့်မို့မလိုအပ်ပဲနဲ့စီကိုအသုံးပြုရတဲ့ပျော်ပွဲရှင်ပွဲကိစ္စတွေရှော့ဖို့နံပါတ်၄အချက်ကတော့မှောင်ခိုမှာပေါ့နော်ဒီမတော်လောဘနဲ့တင်ရောက်နေတဲ့ကိစ္စတွေကိုရတင်ရတဲ့အခွင့်အရေးထက်ကြော်ပြီးတော့မတန်းစီပဲနဲ့ပဲဖြစ်စီကိုကွက်ကြော်ရိုက်နေတဲ့ဟာတွေမလုပ်ကြဘူးဒီချက်၄ချက်ကိုအကြံပြုတိုက်တွန်းရင်းနဲ့ကျွန်တော် blog ကိုအဆုံးသတ်ခွင့်ပြုပါအားလုံးကိုကျေးဇူးတင်ပါတယ်တန်ကိုဘုံမလွန်နဲ့အား